ဒီနေ့လည်းသာ vlog လေးမတင်ရကြာပြီတွေ့နေ daily vlog လေးတစ်ခုကိုထိုက်ပါမယ်။ကိုကျော်ကြီးကတော့သူ့ဘက်ကိုမလှက်မလှက်မချင်းတော့ပြင်ဆင်နေပါဟာမျက်မှန်ကြီးနဲ့ဖြစ်သွားပြီ။ခုနမျက်မှန်မရှိဘူးเนาะအခုမျက်မှန်ကြီးနဲ့ဖြစ်သွားပြီ။အော်ဒီနေ့ daily vlog ဒီမှာဘာလုပ်မလဲဆိုတော့အရင်ဆုံးအခုအင်းရနေပြီတော့ကိုကျော်ကြီးလာခေါ်တယ်။ဒါခေါ်တော့အခုအလှူတစ်ခုသွားမယ်။ဒါဝါတီကုတ်ဝတာဝါတီအင်းကြီး။ဆိုတော့အလှူတစ်ခုသွားမယ်။လူက HD production ရဲ့ရုံငန်းသစ်ဖွင့်မယ်ပေါ့နော်။အဲရုံငန်းသစ်ဖွင့်မယ်လေးကိုအခုသွားပါမယ်။ဘာမှမစားလာဘူး။ပိုက်စားတယ်။သစားကြမယ်။ဝါတီ။ဝါတီ။ရောက်ပါပြီ။သွားမယ့်နေရာတော့ရောက်လာပါပြီ။ကားပေါ်ကစဉ်းကြံနေပြင်ဆင်ရပါတယ်။ရေမွေးဆွရတယ်ဟုတ်လား။အော်ကားမထူဘူး။ဟဲ့။ Okay. Beauty production ရောက်ပါပြီရှင်။စင်ပြေလို့ပါ။မာဒမ်။ Congratulations.ဒီမှာကိန်းသားဆိုရင်သားလာအောင်နော်โอเคထောက်ပတ်ထမင်းပြီးတော့ချိုးပွဲစားပါမယ်ချိုးပွဲကိုခြေကမ်းမုံနဲ့ကိတ်မုံနဲ့ရောစားအကိတ်ကမ်းမုံအဲဒါတော့ HG production က MD ဖြစ်ပါတယ်ဘာလို့နေလဲဘာလို့ပြောသွားကြပဲ။ဒါကဘာလဲ။ဒီထဲမှာပဲရှင်လေ။တရားကိုလိုက်တော့တရားကိုတရားမှာဖြစ်ပါတယ်။အဲ။တရားကိုလိုက်တော့ဒီနေ့ကတော့ MD နေရာမှာခဏစတူတာ MB ဖြစ်ပါတယ်။ဘယ်နေမောင်းပြောကြရတာ။လို့ရတာ။ဆက်နေတာရှိရတယ်။စီးရတာ။ဒီကလာတယ်။မမအနီကောင်းပြီပမာလား။မလာနေကမ်းကြီးရဝေးပင်နဲ့ကွာ profile join နေအနီအနီကောင်းကြီးပြန်ပေါ်ပေးပါဦးမလာနေကောင်းကြီးနာဘာဒီကဘယ်လိုအောက်ကပဲကြည့်နေတယ်ရောက်ပြီနော်ကျေကျေဘောလုံးဒါမျိုးသိပြီနော်ကြီးနေတာပေါ့ ready player ဝဲโอเคกั๊กกั๊กတို့ရောက်လာပါပြီกั๊กနဲ့ပိုပိုင်းနဲ့ရောက်ပါပြီဟယ်လိုဟိုင်းအနီးတော့ထိုင်နေโอเค2 content video creator ဒါတော့ကိုထက်နဲ့မတ်လုံတို့ရဲ့အမေမှုချစ်လဲအစလေးဖြစ်ပါတယ်လူရိုက်ပါတယ်လူရဲ့သမားတာရဲ့လူပါပြီးသားရဲ့လူရိုက်ပါတယ်ကဲနေမတို့ရောက်လာပြီဟိုကြမ်းမကြည့်ရပါဘူးဘာမှမဟုတ်ဘူးဘောဒါလည်းရောက်လာပြီ Let's go ရေဆုံးသွားပါပြီမစ္စန်ဒီ Hello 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 ကဲပါမာနပြလည်းသူလည်းစော်လို့မရဘူးညစော်နေတာဒီမှာပြန်သွားဒါပေမဲ့ကိုကျော်ကြီးကပြင့်နေပြစ်ပြစ်ပေါင်တားအောင်ပါပါလို့လည်းခါနေပြီရပြီရကဲစားပြန်ပြီဒါပေမဲ့ကိုကဘူးထဲမှာကိုနေရတယ်အဲ့ကိုရှစ်ကောင်းလာကြိုက်သွားဘူးထဲမှာကိုတော့ပြီးသွားပြီလားလာရိုက်တာဟုတ်မဟုတ်ဟဲ့
ဟဲ့ရေโอเคသူများ clip တွေခိုးလိုက်ပါပြီကောတန်ပဲ play လုပ်နေရပြန်တော့မယ် print name ပါမနေ့ကြောတန်ရ print name ပါလိုက်တယ်ကဲပြန်တော့မယ်ဒီကနေ့လာပါလားဒီနေ့တော့ဒီနေ့တော့ပါလားဒါကဘူးကွာပါရင်တော့ဒီတော့ဒီမတ်တာဒီပါရင်တော့ဒါဒါဟဲ့သူရေရောက်နေတယ်အချင်းချင်းလိုက်ပါလားပြန်တိုက်ပြီးပြီးရတာလဲကတ္တရာကျောင်းမရရဘာမဖြစ်သေးဘူးရိုက်လို့သူလဲဟေးဟေး 12 seconds later မင်္ဂလာပါဟိုကကျွန်တော်နှိမ့်လက်စာစားဖို့ကြက်ကြော်ဆင်းဝင်တာဖြစ်ပါတယ်ကားကြက်ဆီကနေရာမရှိလို့လမ်းမမှာရထားတော့ကျွန်တော်လိုက်သွားလို့မရအောင်ကြကြနန်းသူကဆင်းဝင်တာဗျာဒီမှာဒေတီးရမှာဆင်းဝင်အဲ့ဒါသူကင်မရာအားလာသူကင်မရာရိုက်လိုက်တာနားသေးဘူးလားတနာပါဆင်းဝင်နေတာဟိုင်Hi. ကြော်ရပါရဲ့ကလန္နာတစ်ခုလက်ဆောင်ရယ်ဝါတောင်းတောင်း6000ကျော်လို့ဝါနှစ်ကျော်ရေးစားမယ်တန်တန်တန်ဒီလိုပြန်လာရယ်ဒါလည်းပြန်ရတယ် Okay, let's go. Okay.8:01 PM. Okay, ဘွာရောညဘက်ကတော့ဒါ balance ရဲ့ဘွာရောက်လာပါပြီ။တနေ့ကုန်ပြီ။ခုနှစ်နှစ်ပြည့်။မိုးချုပ် balance ရဲ့ခုနှစ်နှစ်ပြည့်။ balance ရဲ့ခုနှစ်နှစ်ပြည့် anniversary ကိုအာဒါ balance လေ။ခုနှစ်တားလဲ။ခုနှစ်တားလဲမှာရရှိနေဖြစ်ပါလေ။ဘယ်ကအလူကနေပြီးတော့ခုညဘက်ကဒီဟာဝဲပြီးရင်တော့အိမ်ပြန်ရတော့ဝဲပြီးတော့စားစရာပုံပြီ။ဒီတနေ့လုံးဝါးရီနေပြီ။ဆိုတော့ငါတို့စာတော့သိခေါ်ပါတယ်နော်
okay ဒီနေ့ဒါတော့ပြီးသွားပါပြီခေါင်းတွေလည်းမူးနေပါပြီမနေ့ကစားလိုက်တဲ့အစားညတိအစားနဲ့ပြန်နေမပြတ်ဘူးပေါ့နော်အာကန်ဆယ်မဲကိုလည်းနန်းစာကိုယ်တိုင်ဖောက်ခဲ့တာပေါ့နော်နန်းစာရဲ့နံပါတ်က174နန်းစာကန်ဆယ်မဲပောက်သွားရဲ့ဖောက်ပြီးတော့ကန်ဆယ်မဲပောက်သွားတဲ့နံပါတ် 147 ဆိုတော့တိတ်မကွာပါဘူးရှင်းအောင်လေးပါပဲအဲ့တော့ပြပါပြီဒါနေ့တနေ့ဒါလေးပါဗီဒီယိုလေးကိုကြည့်ပြီးတဲ့သူတွေအားလုံးကျေးဇူးအများကြီးတင်ပါတယ်အဲ့တော့အားလုံးပဲ bye bye အိတ်တော့မယ်ဟာနန်းစာရဲ့အခန်းလေးပါနော်နန်းစာနှစ်ထပ်ကလေးပေါ်မှာအိတ်ပါရဲ့နောက်ခုပြပါမယ်ရှင် bye